ိုးပြုနိုင်စေဖို့လူမှုရေးပရဟိတလုပ်ငန်းတွေကိုဆောင်ရွက်ပေးနေတဲ့မာကနာယေကွန်ကြီးမှုအသင်းဟာတနေ့ကို100ကျပ်နှုန်းအသင်းဝင်တွေစီကကောက်ခံပြီးအဲဒီကရရှိတဲ့ငွေနဲ့နာယေကွန်ကြီးမှုလုပ်ငန်းတွေကိုဆောင်ရွက်နေကြတာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတကုံမြို့တောင်ပိုင်းမြို့နယ်22ရပ်ကွက်မှာတည်ထောင်ထားတဲ့မာကနာယေကွန်ကြီးမှုအသင်းဟာနာယေလူတစ်ခုကိုငွေ3000ကျပ်လှူဒန်းပါတယ်။စတင်တည်ထောင်စဉ်တုန်းကအဖွဲ့ဝင်34ဦးနဲ့ဖွဲ့စည်းခဲ့ပြီးတနေ့100ကျပ်နှုန်းကောက်ခံခဲ့တာဖြစ်ပါတယ်။အခုဆိုရင်အဖွဲ့ဝင်80ဦးကျော်ရှိနေပြီဖြစ်တယ်လို့သိရပါတယ်။စဖွဲ့တော့ဆိုလူက34ယောက်နဲ့ဖွဲ့ထားတာပေါ့လေ။ဒီလူတွေကတော့ပုံမှန်အဖြစ်တစ်နှစ်တရာနဲ့တစ်လကို3000ဘလူငွေထည့်ဝင်တယ်။ခုနောက်ပိုင်းကျတော့အားလုံးကအင်တိုင်းအားတိုင်းနဲ့မရှိတဲ့လူလည်းပေါင်းတစ်လကို1500လောက်1000လောက်နဲ့ဝင်တဲ့လူတွေလည်းရှိတာတဲ့အတွက်ကိုအခုအင်အား80ကျော်ကျော်လောက်ဖြစ်လာ။မာကနာယေကူညီမှုနှစ်ပတ်လည်အထိမ်းအမှတ်ဖြစ်ဓမ္မပူဇော်ပွဲတော်ကိုလည်း2012ခုနှစ်ဒီဇင်ဘာလ6ရက်နေ့ကစတင်ပြီး7ရက်နေ့အထိ3ရက်တိုင်တိုင်ပူဇော်နိုင်ခဲ့ပြီဖြစ်ပါတယ်။မာကနာယေကူညီမှုအသင်းဟာရှေ့ဆက်ပြီးတော့လည်းလူမှုရေးလုပ်ငန်းတွေကိုဆက်လက်လှုပ်ဆောင်သွားမယ်အပြင်အလှူငွေတွေလှူဒန်းမယ်ဆိုရင်လည်းအဖွဲ့ကိုတိုက်ရိုက်ဆက်သွယ်လှူဒန်းနိုင်တယ်လို့သိရှိရပါတယ်ရှင်။